မင်္ဂလာပါကျွန်တော်နေဆိုင် tutorial နေပြီးတော့ပြန်နေကြိုးဆိုလိုက်ပါတယ်ဒီဗီဒီယိုသင်ခန်းစာလေးကတော့ Adobe Premiere မှာကျွန်တော်နေနဲ့ tutorial လုပ်တဲ့အခါမှာကျွန်တော်တို့ phone screen record လုပ်ထားတဲ့ဗီဒီယိုကိုကျွန်တော် Adobe Premiere မှာလာပြီးတော့ကျွန်တော် tutorial မှာတခါလဲပြောနေရင် phone screen record ပါဘေးကနေတွားနေတဲ့ပုံစံမျိုးကိုဘယ်လိုမျိုးလုပ်ရမလဲကျွန်တော်ရဲ့ tutorial မှာ phone screen record ကြီးထည့်နေတဲ့အတွက်၄ထောက်ဖြစ်နေတယ်အဲ့လိုမျိုး၄ထောက်မလို့ချင်ပဲနဲ့ကျွန်တော်တို့ဒီ video screen recorder ကိုမှကျွန်တော်တို့ phone ရဲ့ frame နဲ့ကိုကိုင်တဲ့ phone ရဲ့ frame နဲ့ပေါ့နော် iPhone ဆို iPhone ရဲ့ frame ဒါမှမဟုတ်အခြားသော Android ဆို Android phone ရဲ့ frame တွေနဲ့ပေါ့နော်အမျိုးအစားပေါ့နော် Vivo လား Oppo လားဘယ်လိုမျိုးစားလဲကိုယ့်ရဲ့ phone ရဲ့ frame နဲ့ထည့်ပြီးတော့တခါတည်းပြတဲ့ပုံစံမျိုးဘယ်လိုမျိုးလုပ်ရမလဲပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့အရေးကြီးတဲ့တစ်ခုကတော့မိတ်ဆွေတို့အနေနဲ့သုံးမယ်ဆိုရင်လည်းကိုယ့်ရဲ့ phone ရဲ့ frame ကိုသွားပြီးတော့ internet ပေါ်မှာသွားရှာမယ်ဒီ phone ရဲ့ frame ကိုမှကျွန်တော်တို့နောက်ခံအလွတ်နဲ့သုံးအောင်ဖြစ်ပါတယ်ပေါ့နော် PNG site မျိုးစားနဲ့ကျွန်တော်ထုတ်အောင်ဖြစ်ပါတယ်ကျွန်တော်နောက်ခံရှိတယ်ဆိုနောက်ခံကိုဖြတ်လိုက်ပါကျွန်တော်တို့ရဲ့ tutorial မှာပေါ့နော်ကိုကပြောနေရင်လည်းကိုယ့်ရဲ့ video screen recorder ကဘေးကနေတခါတည်းတွားနေတယ်ဒါပေမဲ့ဒီလိုမျိုးလေးထောက်ပုံစံမှာတွားပဲနဲ့ phone frame နဲ့အတူတူကပေါ့နော်မြင်နေရတဲ့ပုံစံမျိုးကိုကျွန်တော်တို့ဘယ်လိုမျိုးလုပ်ရမလဲဆိုတော့လုပ်ပြပေးမှဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့တူကြည့်ကြရအောင် Adobe Premiere လေးကိုရောက်ပြီဆိုရင်ပေါ့နော်ကျွန်တော်အရင်ဆုံးလိုတာ frame လိုတယ်နောက်ပြီးတော့ကျွန်တော်ရဲ့ video screen recorder တစ်ခုပေါ့နော်ဖုန်းက Y22 ဖြစ်တဲ့အတွက်ကျွန်တော် frame ကိုတော့အမျိုးအစားကကြောင့် Y22 ရဲ့ frame ကိုကျွန်တော်ရှာထားတယ်ပေါ့နော်ပြီးတော့ကျွန်တော် Photoshop မှာ PNG ဖြစ်ပြောင်းလဲလိုက်တယ်ပေါ့နော်အဲဆိုရင်ဒီလိုမျိုးပုံစံဖြစ်လာမယ်အဲဆိုရင်ကျွန်တော် effect control နဲ့တွားပြီးတော့ down scale ပေးသေးရမှာဖြစ်တယ်အဲဆိုရင် scale ကိုကျွန်တော် short လိုက်မယ်ကိုလိုတဲ့အတိုင်းအတာထိလောက်ပေါ့နော်ကျွန်တော်ဘေးတောက်မှာထားလိုက်မယ်ပေါ့နော်ဒီဘက်ခြမ်းမှာဘေးပေါ့မယ်ကျွန်တော်အရှိဆုံးဆွဲလိုက်မယ်ပြီးရင်အဆုံးထိဆွဲလိုက်မယ်ပေါ့နော်ပြီးတာနဲ့ကျွန်တော်နောက်တစ်ခုထပ်ယူမှာကိုယ့်ရဲ့ screen recorder ပေါ့နော်အဲဆိုရင်ကျွန်တော် video တစ်ခုကျွန်တော်ယူထည့်လိုက်မယ်ပြီးရင်လည်းကျွန်တော်အရင်ရှိနေအတွက်ဖြတ်လိုက်မယ်ပေါ့နော်ဥပမာအနေနဲ့ပဲကျွန်တော်ကလုတ်ပြမှာဖြစ်တဲ့အတွက်ပေါ့နော်ဒီကို tutorial ကြရင်တော့အရှိထားပေါ့နော်တခါတည်းဒီဖုန်းရဲ့ frame ရောအရှိဆွဲပေါ့အဆုံးထိပေါ့နော်အဲဆိုရင်ကျွန်တော်ဒီတာကအရင်ကြီးနေတယ်ကျွန်တော်ဗီဒီယိုကဒါဆိုရင်ကျွန်တော် right click ပြီးတာနဲ့ set to frame size ကိုသုံးမယ်ပြီးတာနဲ့ကျွန်တော် effect control ထဲမှာလာပြီးတော့ထပ်ပြီးတော့ပေးသေးမယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဖုန်းကဒီဘက်ဘယ်ဘက်ခြမ်းမှာကျွန်တော်ရဲ့ဖုန်းမှာဆိုရင်ညာဘက်ခြမ်းမှာဖြစ်နေတယ်ပေါ့နော်အဲဆိုရင်ကျွန်တော်ဒီဘက်ကိုရွှေ့မယ်ဒီနေရာမှာကျွန်တော်တို့ကဗီဒီယိုကအောက်မှာဖြစ်နေရမယ် frame ကအပေါ်မှာဖြစ်နေရမှာပေါ့နော်အဲဆိုရင်ဒီ phone frame ကိုကျွန်တော်အပေါ်တင်လိုက်မယ်ပြီးတော့အောက်ဆွဲချလိုက်မယ်ပေါ့နော်အပိုင်းအောင်ကကျွန်တော်တို့ဒါဖုန်းရဲ့ frame ဖြစ်တယ်ဗီဒီယို2ကတော့ကျွန်တော်တို့ဗီဒီယို record ထားတဲ့ဟာပဲဖြစ်တယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့ frame အောက်ရောက်သွားပြီကျွန်တော်တို့ကလိုသလိုကိုယ့်ရဲ့ဗီဒီယိုကိုကြီးမဲ့ဆိုရင်တော့ frame ထက်ကျော်ရမှာပေါ့နော် frame နဲ့ quality လေးလောက်ရမယ်နော်အဲဆို frame နဲ့ quality လောက်လိုက်မယ်ကျွန်တော်တို့ဖုန်းမျိုးစားမှန်ရင်တော့ quality ကြရတယ်ပေါ့နော်ဂိမ်းဖုန်းမျိုးစားမှမတူဆိုရင်တော့ quality ကြနိုင်မှာမဟုတ်ဘူးပေါ့နော်အခုဆိုရင်ဒါအဝင်ခွေကြဖြစ်သွားပြီဒါဆိုကျွန်တော်ဘာမှလုပ်စရာမလိုတော့ဘူးကျွန်တော်တို့သတိထားမှာလုံးဝ quality ဖြစ်ပြီလားကျွန်တော်သေချာကြည့်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဒီ fix ဆိုတဲ့နေရာတွေကိုအနီးကပ်ဆွဲမယ်အဲဆိုရင်ကျွန်တော်တို့ကြည့်မယ်ပေါ့နော်ဖုန်းကလုံးဝ quality ဖြစ်ပြီလားဘယ်လိုမျိုးလဲပေါ့နော်ကျွန်တော်ကြည့်လို့ရတယ်ဒါဆိုရင်ကျွန်တော် fix ကိုပြန်ထားလိုက်မယ်အကယ်၍ကျွန်တော်တို့ကရွှေ့ချင်တယ်ရွှေ့လိုက်တဲ့ခါမှာတစုတည်းဆွေ့ချင်တယ်ဆိုရင်ပေါ့နော်တခုဆိုရင်ဒါတခုရွှေ့ရင်တခုချင်းစီပဲရွှေ့နေမှာလေနော်တခါတည်းတွဲတည်းဖြစ်သွားအောင်ကျွန်တော်တို့က nested sequence လောက်လိုက်ရမှာဖြစ်ပါတယ်နှစ်ခုကိုကျွန်တော်တို့က select မှတ်မယ်ပြီးတာနဲ့ right click nested sequence ပေါ့နော်ပြီးတာနဲ့ကျွန်တော်တို့ဒါကတော့ screen record ဆိုပြီးတော့နာမည်ပေးလိုက်မယ်ပြီးတာနဲ့ okay ဒါဆိုရင်ကျွန်တော်တို့ nested sequence ဖြစ်တဲ့အတွက်ခြုံလိုက်တာဖြစ်ပါတယ်ပေါ့နော်ခြုံလိုက်ပြီဆိုရင်ကျွန်တော်တို့ကဒီ effect control မှာဝင်ပြီးတော့ position ရပါတော့ကိုကျွန်တော်တို့ဘယ်ရွှေ့ညာရွှေ့ဒါမှမဟုတ်ပေးပြီးတော့ကြီးမဲ့သေးမဲ့ဆိုရင်လည်းကိုယ့်သဘောပဲပေါ့နော်ဒါဆိုရင်ကိုစိတ်ကြိုက်ဖန်တီးလို့ရပြီပေါ့နော်ကျွန်တော်ဖွင့်ကြည့်ကြအောင်Okay ကျွန်တော်တို့အတွက်ပေါ့နော်ကျွန်တော်ရဲ့ screen record video ကိုကျွန်တော်တို့ phone frame နဲ့ဒီလိုမျိုးရအောင်ကျွန်တော်တို့လုပ်တော့ဆိုတော့လုပ်တတ်ပြန်ဖြစ်ပါတယ်ဒါကတော့လောက်ရတာတော့အရင်လွယ်ပါတယ်ကျွန်တော်တို့ကွန်ပျူတာနဲ့လုပ်လို့ရတယ်လို့ကျွန်တော်ဖုန်းတွေမှာလည်းလုပ်လို့ရပါတယ်ဒါကတော့ကျွန်တော် Adobe Premiere နဲ့ပြသွားတာဖြစ်ပါတယ်တတိထားမှာတစ်ခုကတော့ကျွန်တော်တို့ဒီလိုမျိုးသုံးမယ်ဆိုရင်တော့ကျွန်တော်ရဲ့ဖုန်းရဲ့အမျိုးအစားပေါ်မူတည်ပြီးတော့ဒီဖုန်းရဲ့ frame တွေကျွန်တော်တို့တတိကျဖြစ်ရမှာပေါ့နော်သူ့အမျိုးအစားနဲ့သူမှန်ကန်မှသာလေ quality ကျမှာဖြစ်ပါတယ်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးပဲကျွန်တော်ဒီဗီဒီယိုလေးကိုကြိုက်နေတယ်လို့မျှော်လင့်ပါတယ်နောက်ထပ် tutorial တွေလည်းကျွန်တော်အနေနဲ့ဆက်လုပ်သွားမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့နေဆိုင် tutorial လေးကိုလည်း subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်